မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားရမှာပါရှင်အစ္စရေးကိုရောက်နေတဲ့မြန်မာနိုင်ငံသားတွေကိုဒေသအာဏာပိုင်တွေကလုံခြုံရေးနဲ့အကူအညီပေးဖို့ NUG ယာယီတမရမြစ်တာရက်ခံလိုက်ပါတယ်အောက်တိုဘာလ9ရက်နေ့ကစတင်ဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်အစ္စရေးနိုင်ငံထဲမှာမြန်မာနိုင်ငံသားတွေအပါအဝင်နိုင်ငံသားအများအများပိတ်မိနေကြတာပါပါလက်စတိုင်းအစ္စရေးပဋိပက္ခမှာအရသာပြည်သူတွေအမြောက်အများရက်အနည်းငယ်အတွင်းမှာတေချေပျက်စီးခဲ့တာအဆောက်အဦတွေပျက်စီးဆုံးရှုံးခဲ့တာတွေအတွက်ဝန်ထမ်းကြောင့်အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလက Twitter လူမှုကွန်ရက်ကနေအောက်တိုဘာလ19ရက်နေ့ကထုတ်ဖော်ပြောဆိုခဲ့ပါတယ်ပါလက်စတိုင်းအစ္စရေးနှစ်ဖက်စလုံးကပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာကယ်ဆယ်ရေးလုပ်ငန်းတွေကိုနိုင်ငံတကာကချက်ချင်းပေးပို့ဖို့နဲ့မြန်မာနိုင်ငံသားတွေအပါအဝင်တခြားနိုင်ငံသားတွေအားလုံးကိုဒေသခံအာဏာပိုင်တွေကအကာအကွယ်ပေးဖို့ NUG ယာယီသမ္မတကတိုက်တွန်းခဲ့ပါတယ်ရှင်။နေပြည်တော်အကောင်စင်နယ်မြေတက်ကုန်းမြို့နယ်ကင်းသာရွာကင်းသာနှစ်ရဲဘက်စခန်းကထွက်ပြေးသွားတဲ့အကျဉ်းသား9ဦးတွေက4ဦးကိုပြန်လည်ဖမ်းဆီးရမိတယ်လို့အုပ်ချုပ်ရေးနယ်နီးစပ်သူတွေကပြောပါတယ်။သူတို့ကိုတကုံမြို့နယ်တစ်စိတ်ပင်မြောက်ရွာမှာအောက်တိုဘာလ20ရက်နေ့ကပြန်လည်ဖမ်းဆီးရမိခဲ့တယ်လို့အုပ်ချုပ်ရေးနယ်နီးစပ်သူတို့က DVV ကိုပြောပါရယ်။လွန်မြောက်နေသူ3ဦးကပုံမှန်302အမှုမှနိုင်လင်ပုံမှန်302အမှုမှတန်းထိုင်အောင်နဲ့ပုံမှန်43ကကြီအမှုမှအောင်နိုင်စိုးတို့ဖြစ်တယ်လို့အကျဉ်းဦးစီးဌာနကနေသိရပါရယ်ရှင်။ဒီနှစ်မေလကနေဩဂတ်လတိလေးလတာအတွင်းစကိုင်းတိုင်းအတွင်းမှာစစ်ကောင်စီတပ်တွေကစေရေးမဟုတ်တဲ့ပြစ်မှတ်တွေကိုတိုက်ခိုက်တာစုစုပေါင်း242ကြိမ်အထိရှိခဲ့ပြီးအရက်သားတွေကိုပြစ်မှတ်ထားတိုက်ခတ်တာပိုလုံလာတယ်လို့အရက်ဖက်လေးလစောင့်ကြည့်ရေးအဖွဲ့တွေကထုတ်ပြန်ပါတယ်။ဒီသတင်းကိုတော့ဇက်သစ်ပေးပို့ထားတာပါရှင်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်ဝန်မှစစ်ကောင်စီကိုတွန်းလှန်တဲ့လက်နက်ကင်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်တွေဟာအရက်သားတွေကိုပြစ်မှတ်ထားတိုက်ခတ်တာပိုလုံလာပါတယ်။တော်လိုင်းအကောင့်နဲ့စကိုင်းတိုင်းဒေသမှာပြီးခဲ့တဲ့မေလကနေဩဂုတ်လအထိလေးလတာအတွင်းစည်ရေးမဟုတ်တဲ့အရသာပြစ်မှတ်စုစုပေါင်း242ကြိမ်ရှိခဲ့တယ်လို့ရပ်ဖက်လေးလာစောင့်ကြည့်အဖွဲ့ပစ္စမမန်နိုင်ငံကောက်ယူထားတဲ့စစ်တမ်းအရသိရပါဗျ။အဲ့ဒီစစ်တမ်းဟာစကိုင်းတိုင်းမကွေးတိုင်းရန်ကုန်တိုင်းချင်းပြည်နယ်စတဲ့တိုင်းနယ်ပြည်နယ်လေးခုကခရိုင်6ခုမှာဖြစ်ပွားခဲ့တဲ့စစ်ရာဇဝဲမှုတွေလူခွင့်ရေးချုပ်ဖောက်မှုတွေနဲ့ရာဇဝဲမှုတွေကိုစစ်တမ်းကောက်ယူခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းမှာဆိုရင်ဒါစေးပြစ်မှတ်အနေနဲ့ဆိုရင်58ခုဖြစ်ခဲ့တယ်။နောက်အရသာပြစ်မှတ်ပုံမှာဆိုရင်ဒါ242ခုဒါတွေ့ခဲ့ရတယ်ပေါ့လေ။မကွေးတိုင်းမှာဆိုရင်ဖြစ်စဉ်စုစုပေါင်း68ခုထဲကနောက်18ခုဒါစေးပြစ်မှတ်ဖြစ်ခဲ့တယ်။နောက်ကျန်တဲ့50ဒီဒါဟိုအရသာပြစ်မှတ်တွေဖြစ်တယ်ပေါ့။ချင်းပြည်နယ်မှာဆိုရင်စေးပြစ်မှတ်ကပုံများတယ်ပေါ့လေ။ထူးခြားချက်အနေနဲ့ချင်းပြည်နယ်ကစေးပြစ်မှတ်က22ခုဖြစ်တယ်။နောက်အရသာပြစ်မှတ်ကတော့22ခုပဲရှိတယ်ပေါ့လေ။ကျူးလွန်မှုတွေဒီလက်နက်ကင်ချင်းချင်းမှာကျူးလွန်တာမျိုးမဟုတ်တော့ဘဲနဲ့ဒီအရသာတွေမှာနှိစရာအရသာတွေပုံမှာပိုပြီးတော့မှဒီကျွန်တော်တို့ပြစ်မှတ်ထားလာတယ်ဆိုတာကိုကျွန်တော်တို့ဟိုသိတာထင်ရှားလာတယ်ပေါ့လေ။ဟိုချင်းပြည်နယ်လိုဟာမျိုးမှာကျွန်တော်စေးပြစ်မှတ်ကဘာကြောင့်များနေလဲလက်နက်ကိုင်တိုက်ပွဲတွေပို့ပြီးတော့မှပြင်းထန်ဆဲဖြစ်တဲ့အတွက်သူတို့ဒီမှာတော့ဒီစေးပြစ်မှတ်ကပို့ပြီးတော့မှများတယ်ဆိုတာကိုကျွန်တော်တို့ဖော်ပြနေပါတယ်ပေါ့လေ။စစ်တမ်းအရလေးလတာအတွင်းစကိုင်းတိုင်းမကွေးတိုင်းရန်ကုန်တိုင်းနဲ့ချင်းပြည်နယ်တို့မှာစစ်ရာဇဝဲမှုလူခွင့်ရေးချုပ်ဖောက်မှုနဲ့ရာဇဝဲမှုပေါင်း920တွေ့ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီထဲမှာစကိုင်းတိုင်းအတွင်းဖြစ်စဉ်ပေါင်း300လောက်အထိဖြစ်ပွားခဲ့ပြီးဖြစ်စဉ်စုစုပေါင်းရ59ရာခိုင်နှုန်းကျော်ရှိနေတာတွေ့ရပါတယ်။ကောက်ယူထားတဲ့အချက်အလက်တွေကမြို့နယ်အလိုက်ဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေမှာလည်းစကိုင်းတိုင်းမြို့နယ်တစ်ခုထဲမှာဖြစ်စဉ်ပေါင်း62ခု၊ကလေးမြို့နယ်မှာ56ကြိမ်၊မုံရွာမြို့နယ်မှာ52ကြိမ်နဲ့ဂံကောမြို့နယ်တို့မှာ39ကြိမ်ဖြစ်ပွားခဲ့ပါတယ်။ဒါကြောင့်စကိုင်းတိုင်းဟာစစ်ရေးပဋိပက္ခကြောင့်ထိခိုက်မှုအများဆုံးဖြစ်ပွားနေတာတွေ့ရတယ်လို့စစ်တမ်းကသတ်သိပြနေပါတယ်။ဒီလိုရပ်ဖက်ဖွဲ့စည်းရတဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့လူ့အခွင့်အရေးဝန်ကြီးဌာနကနေပြုစုထားတဲ့အချက်အလက်တွေပေါ်မူတည်ပြီးနောက်တစ်ချိန်မှာစစ်ရာဇဝတ်မှုကျူးလွန်တာတွေကိုအရေးယူနိုင်ဖို့ကြိုးပမ်းနေတယ်လို့အန်ယူဂျီတရားရေးဝန်ကြီးဌာနရဲ့အမြင်နဲ့အတွင်းဝင်ကပြောပါရစေ။အဲ့စစ်တမ်းကောက်ယူနေတဲ့ဒီအချက်အလက်တွေကိုမူတည်ပြီးတော့ကျွန်တော်တို့ဒီနောက်တစ်ချိန်မှာရောအခုအချိန်မှာရောပေါ့လေ။ဘယ်လိုအရေးယူမလဲဆိုတာတွေကိုကျွန်တော်တို့စီစစ်နေတယ်ပေါ့လေ။ဆိုတော့ဟိုကျွန်တော်တို့ကတခြားသောဒီစစ်တမ်းကောက်ယူတဲ့ပုံစံနေနဲ့မတူဘဲနဲ့ဥပဒေအရဘယ်လိုမျိုးဟိုအရေးယူနိုင်မလဲဆိုတာကိုကျွန်တော်တို့ကအဓိက focus ထားပြီးသွားတယ်ပေါ့လေအဲ့တော့လူခွင့်ရေးဝန်ကြီးဌာနသည်အဓိကအဖြစ်တော့ဟိုစီးပင်းစစ်တမ်းကောက်ယူတဲ့ကိစ္စအတွေအားလုံးကိုလုပ်တယ် MOJ ကတော့ကျွန်တော်တို့ဒီဥပဒေအရဘယ်လိုအရေးယူနိုင်လဲဆိုတဲ့ပုံမှာပဲ focus ထားတယ်ခုလိုဒီအကြပ်ဖွဲ့ပြီးတဲ့စစ်တမ်းကောက်ယူမှုအပေါ်မှာရေကျွန်တော်တို့ရလာနေများထိတာတွေကိုကျွန်တော်တို့စုဆောင်းပြီးရခါကြရင်နောက်ချိန်မှာပြန်လည်ကြည့်ဖို့အတွက်ကျွန်တော်တို့အချက်လက်တွေစုဆောင်းနေရတယ်ရှိပါတယ်အန်ယူဂျီအစိုးရလက်အောက်မှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေကျူးလွန်တဲ့ပြစ်မှုတွေကိုလည်းစီရင်တဲ့တကွအချက်လက်ပေးပို့တဲ့အခါတရားရေးဝန်ကြီးဌာနအနေနဲ့အမှုတစ်ခုချင်းစီကိုအသေးစိတ်ကိုင်းတွဲဖြေရှင်းသွားဖို့ကိစ္စလည်းအဓိကထားလှုပ်ဆောင်နေတယ်လို့ဆိုပါရယ်
ပြင်စမမန်နိုင်အဖွဲ့ရဲ့စစ်တမ်းရလေလာတာကာလာတွင်စကိုင်းတိုင်းမကွေးတိုင်းရန်ကုန်တိုင်းနဲ့ချင်းပြည်နယ်တို့မှဖြစ်စဉ်ပေါင်း920မှာလူပေါင်း483ယောက်သေဆုံးခဲ့ပြီး313ယောက်ထိခိုက်ဒဏ်ရာရရှိက1314ယောက်ဖမ်းဆီးခံခဲ့ရပါတယ်ဖြစ်စဉ်အတွင်းသေဆုံးသူအမျိုးသား445ယောက်အမျိုးသမီး38ယောက်ထိခိုက်ဒဏ်ရာရသူအမျိုးသား260အမျိုးသမီး53ယောက်ရှိတယ်လို့ဖော်ပြထားပါတယ်ကျွန်တော်ဇွဲသစ်ပါTVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ